Hello, everyone. My name is Juan from Color Gear from SunnyGirl.org. Okay, today we are going to make sure controller don't build your alone phone. Then we are going to make. Today we are going to teach you closure don't build. Today we are going to controller don't build. So today we are going to play live. Make sure you play channel, play not play channel. Then we are going to play live. Make sure you comment camera, put on blue comment camera. Then you leave. Commenting. Okay. อันนี้แค่ไหนวะนอกจากเราอยู่กันได้เช่นเดียวกันเราคุยมาแค่ไหนวะพี่ว่าได้เช่นจอเราพี่เอ้อเอาอยู่ดีหรอแค่อุ้มมาจอเราว่าควอเรสต์มาซีวันดีซีดีคอนแทคลูยากันยังจอเราว่าคลูชอร์ฟังก์ชันตะคุกพอร์ตเอาละอะคุยอะจอเราว่าให้คลูชอร์มาคอร์โรคอนโทรลาร์ตะคุกพอร์ตไหมคอนโทรลาร์เนี่ยคลูชอร์เนี่ยจอเราลบปุ่นเนี่ยโอ้เบ็ดคุกตรงตรงเลยยากว่าแต่ไม่โปรเจกต์จีลาบิสุยลงกันเดียร์ยาลาบิสุยคอนโทรลาร์เนี่ยไม่สุดตัวมา รู้เชื่อหรือไม่ต้องมาเลยรู้เชื่อหรือยังลงงานในตัวคุณจริงๆคุยชาร์ทอะไรเนี่ยไม่ใช่คุณโทรลาร์ยังหรอแล้วเขาดีไซน์คุณโทรลาร์ลงงานในวันมอดีวิโอเราลงเลยไหมแล้วจะคุณโทรลาร์ดีไซน์ไหมตัวจะมีมือดีไซน์หรือยังนะแล้วที่มาไลฟ์เนี่ยจะเราว่าดีจะเบสคุณตัวลงมาหัวคุณคอนฟิกเกอร์ชันตัวอะไรมาหัวแอปเทียสอรี่เฮชดีบีเรามาคุณโทรลาร์เชียร์ตรงนั้นคุณโทรลาร์มาจะเราว่าเดี๋ยวเช้าพูดมีเราไรคลิปเท่าไหร่ไหมยูสูบีเราเปย์
ထားခေါ်လိုက်ကြောကွန်ထရိုလာတစ်ခုဖန်တီးပေးရမယ်ဆိုတွေ့ရလိမ့်မယ်ကွန်ထရိုလာပါလေဒီပုံစံတိုင်းလေးပဲပေါ့ဗျာကွန်ထရိုလာတော့ဘာမှမပါဘူးပေါ့အဲ့ဒါအသေးမှတ်ထားလိုက်မယ်ဆိုကျွန်တော်တစ်ချက်ပြနေမယ်မှာအသေးမှတ်ထားလိုက်ဒီပုံစံလေးတိဆောက်ပေးရတူဟောပြီနော်language ကို PHP လို့ပြောထားမယ် PHP okay နောက်တစ်ခါကျတော့ဒီကအခုကျွန်တော် design မတိဆောက်ခဲ့တဲ့ဖြတ်ပြမယ် right click ထောင်းမယ်ပြီးရင် delete လုပ်လိုက်မယ်အဲ့ file delete where the heck are you here okay delete လုပ်လိုက်ပြီးအဲ့ controller အောင်အဲ့တော့ကျွန်တော်ကိုယ့်ဘက် controller တိဆောက်အောင်ဟို PHP artisan ကနေတိဆောက်မယ်ရေတကယ်တော့ကျွန်တော် PHP artisan comment တစ်ခုတုံးခဲ့တယ် PHP artisan rock colon lick ဆိုပြီးတော့အခုကျွန်တော်ဟိုအားဒီမှာလာပြီးတော့ terminal ကနေပြီးတော့ PHP artisan ကိုတုံးမယ် CSS ဆိုပြီး clear လုပ်လိုက်မယ်ပြန် PHP ARDISER artisan ဒီတစ်ခါကျွန်တော်က make ပြုလုပ်မယ်ပါအောင်လဲ C1DROLRE controller အောင်အဲ controller name ပေးရမယ်ကျွန်တော် post C1DROLRE controller လို့ပြီးပြီး enter ခေါ်လိုက်မယ်ဒါဆိုရင် controller create successfully တဲ့ controller အအောင်မြင်စွာတိဆောက်ပြီးသွားပါပြီလေကြည့်လိုက်မယ်ကျွန်တော်က app ထဲကိုသွားမယ် http သွားမယ် controller ကိုတစ်ချက်နေလိုက်ဒီမှာ post controller လို့ပြရမယ် C လေးနဲ့နော်အဲ class ပေါ့ဗျာနော် post controller ဆိုပြီးတော့ပြရမယ်အဲဒါဒီပုံစံနဲ့တိဆောက်တဲ့နည်းလေးပေါ့နော်နောက်ခုရှိပြီကျွန်တော်ကအစောက controller ကိုဘယ်လိုတိဆောက်လဲကျွန်တော်ကဒီမှာ right click ထောက်ပြီးတော့ controller ကိုမှာ right click ထောက်ပြီး use ဆိုပြီး php class ရတယ်နော် class တိဆောက်လဲရတယ်နော် class ဆိုပြီးတော့ကျွန်တော်က hey controller ပေါ့ hey c1dro dro-lrea controller ဒီလိုတိဆောက်လဲရတယ်နော် php controller အဲ့ဒါ class ကတင်ကီတာလေး c လေးအစောကကျွန်တော်က php file အနေနဲ့တိဆောက်လိုက်တာအဲ့တော့ hey ကိုကျွန်တော်ပြန်ဖြတ်ထားကျွန်တော်က post controller ကိုတိဆောက်တဲ့ message ကိုပြရပြီဒီနည်းကိုလည်းမိတ်ဆွေတို့သိသွားရင်နော်ဒီနည်းကကြတော့နည်းနည်းလေးပုံစုံလေးပေါ့ name space တခါတည်းခြေညာထားတယ်အော်ကျွန်တော်အသုံးပြုမဲ့ request ကိုလည်း use လုပ်မယ်ဆိုပြီးပြောထားတယ်ပြီးတော့ controller မှာpost controller controller ကို install လုပ်ထားတယ် controller ကို install လုပ်ဆိုတော့ controller ကကျွန်တော်က struct class ဖြစ်နေမယ်မိတ်ဆွေတို့ view binary ရဲ့ easy go win အဲ့တော့ပထမအနေနဲ့တိဆောက်တော့ကိုယ့်ကိုတိဆောက်တော့ဒါမျိုးဖြစ်နေဒုတိယအနေနဲ့တိဆောက်ပြီးတော့ class အနေနဲ့တိဆောက်တော့ဒါမျိုးပေါ့နော် okay ဒုစရအကောင့်တစ်ချက်ဖြတ်ချလိုက်အောင်ဒုတိယတိဆောက်တဲ့နည်းကိုလည်းနော်တတိယကျွန်တော်ဒီဆောင်းဝင်နေရ PS screen လောက်လိုက်မယ်ဒီခေါက်မစ်စုကို net ထားတာကျွန်တော် controller တိဆောက်တဲ့ပြင်အဲ့ဒီ controller တွေမှာ resource တွေပါပါစေချင်တာအဲ့ဒါဆိုကျွန်တော်က PHP ARDISER artisan make c1dro-lrea controller အဲ့မှာ resource တွေပါပါချင်တယ်တော့ကျွန်တော်က make controller ရဲ့နောက်မှာ dot dot sign ခံလိုက်ရနော် hyphen နှစ်ချက်ခံလိုက်တဲ့ resource resource တော့လည်းပြီးမှကျွန်တော်က post c1dro-lrea controller လို့အော် controller အောင်မြင်တာတိဆောက်ပြပါပြီတဲ့ကျွန်တော်တို့မှာမပေါ်လာသေးဘူးတွေ့မလားမပေါ်လာရင်ကျွန်တော် refresh ပြန်လုပ်လိုက်အဲ့ဒါဆိုရင် controller ကိုတစ်ချက်ဖွင့်ချလိုက် controller post controller ပေါ်လာတယ် double click နေလိုက်ဒီတစ်ခါတော့မျိုးစုံမြင်တဲ့အတိုင်းပဲ index method ပါမယ် create method ပါမယ် store method ပါမယ် resource အကုန်ပါလာ show method ပါလာ edit method ပါလာ update method ပါလာ display method ပါလာစသဖြင့်ကျွန်တော်တို့မှာ method တွေအများကြီးပါလာတယ်ဒီကောင်ကကျွန်တော်ကpost controller ကိုဖန်တီးတဲ့အခါမှာ resource ပါထည့်ပြီးဖန်တီးတာresource တစ်ခုပဲနဲ့အများကြီးပါတယ်အစောက resource မပါတော့ဒီတိုင်းလေးပဲပထမကျွန်တော်တိဆောက်တော့ PHP class မဟုတ်တဲ့အတွက်ကြောင့် UPHP file ပဲပြရပြီးတယ်အဲ့တော့ကျွန်တော်က၃မျိုးတိဆောက်လို့ရတယ်ဘယ်လိုတိဆောက်တာလဲကျွန်တော်ကကိုယ့်ဘက်ကို MAMUAL manually တိဆောက်တာ right click ထောက်ပြီးတော့ကျွန်တော်ဘယ်လိုတိဆောက်အောင်လဲမပြရမယ်လေ right click ထောက်ပြီးတော့ new ဆိုပြီးတော့ class တစ်ခုတိဆောက်လိုက်တာပေါ့DS test C1 DR controller ဒီနေ့ကကျွန်တော် manually တိဆောက်တဲ့နေ့လေနော်
အဲ့ဒါကြောင့်မကြိုက်ပြန်ဖြတ်လိုက် delete လုပ်ထားတာ okay တစ်ချက်နေချတာ manually တိဆောက်တာတူရနေရကြတော့ php artisan command ကိုပဲတုံးတာပဲ artisan command ကိုပဲတုံးတာပဲပြီးရင် make c1 တရားကိုအဲ့ဒါကြီးက controller ဆိုပြီးတော့ကျုပ်တိဆောက်လို့တဲ့ controller ရဲ့နာမည်ကိုပေးလိုက်တာဒီလိုလေးပေးလိုက်တာဥပမာကျွန်တော် task controller တိဆောက်မယ်ဆို task c1 တရားကိုအဲ့ဒါကြီးက controller ပေါ့ဒီမှာကျွန်တော်ရေးပြမယ်နောက်တစ်ခေါက်ပြန်ပြီးတော့လာပြီးတော့ css ဆိုပြီးတော့ php artis artisan ဆိုပြီးတော့ make c1 တရားကိုအဲ့ဒါကြီးက controller ဆိုပြီးတော့c1 တရားကိုအဲ့ဒါကြီးက controller ကိုတိဆောက်လိုက်ရတယ်အမေကတိဆောက်ပြီးပြီလေကျွန်တော်မှလာပြီး synchronize လုပ်လိုက်မယ်မှာ synchronize အဲ့ဆိုရင် test controller ကိုတွေ့ရလိမ့်မယ်ဒီလိုလေးတိဆောက်ပြီးရတယ်နော်အဲ့ဒါကျွန်တော်ဘာနဲ့တူလဲဆိုတော့ resource မတုံတဲ့အတွက်ကြောင့် data မပြည့်စုံ resource တုံးပြီဆိုတော့ကျွန်တော်ဘယ်လိုရေးရလဲ php artis artisan command မှာ make c1 တရားဝင်ရ controller ပဲဒီမှာကျွန်တော် resource တုံးမယ်ဆိုတော့ဒီမှာပြည့်ရလဲ resource resource ဆိုပြီးတော့ task controller လို့ပြည့်ရတယ်နော်အဲ့ဒါကျွန်တော်နောက်တစ်ခေါက်လုပ်ကြည့်အောင်အဲ့ဒီကိုလေ what did I do what I am okay that's controller ချက်ပြန်ဖြတ်တာဘာတော့ဖွင့်မိရပြီကျွန်တော် okay cix ပြီး php artis artisan make c1 တရားကိုအရင်က controller ဒီတစ်ခေါက်က ies ဆို usc resource ကိုပုံမယ် -c1 တရားကိုအရင်က controller လို့ဒီဆောက်လိုက်မယ်ဒါနဲ့အောင်မြင်သွားတာပဲအောင်မြင်သွားမယ်မကျွန်တော် file ကိုချက်ဖွင့်ပေးလို့လိုက်မယ်ပြီးရင် test controller ကိုကျင် resource ပြပါလာတွေ့ရမယ် okay good ကျွန်တော်အားလုံးပြန်ဖြတ်လိုက်မယ် post controller ရောပြီးတော့task controller ကိုဖြတ်ချလိုက်မယ်အခုကကျွန်တော်တကယ်အစပြန်တိဆောက်တော့မယ်ဘာအောင်လဲ post controller ကိုတိဆောက်မှာတိဆောက်တဲ့ဒီသုံးနည်းရဲ့ manually ရဲ့တုံးမတုံးဘူး artisan command နဲ့ခေါ်တဲ့ဒုတိယနည်းကိုလည်းမတုံးဘူးတတိယ artisan command နဲ့ခေါ်ပြီးတော့ resource သုံးတဲ့နည်းကိုသုံးမယ်အဲ့တော့ကျွန်တော်ကလာပြီးတော့ cls ဆိုပြီး clear screen လောက်လိုက်မယ်ပြီးရင် php artis artisan make c1 တရားကိုအရင်က controller resource သုံးမှာဖြစ်တဲ့ကြောင့် is usc resource ပြင်ပါတယ်လေ post cpost ya position တရားဝရရ controller ဆိုနေတယ်ဒါဆိုတော့ကျွန်တော် app ထဲက http ရဲ့ controller ထဲမှာ post controller resource တွေနဲ့အတူတွေ့ရတယ် destroy update edit show create စသဖြင့်တွေ့ရတယ်မျိုးမှတ်တယ်နော်အဲ့ဒါ post controller တွေဘလို့ဒီ controller တွေဘလို့အသုံးပြုလဲဥပမာကျွန်တော်ဆိုကြပါဆို controller ကိုလက်ခေါ်ကြည့်မယ်ကျွန်တော်ဒီရနေပြောပုံမှန်အတိုင်းပဲကျွန်တော်က raw static method ဖြစ်တဲ့ get ကိုလက်ခေါ်မယ်ပါလာရင်လေ post ဆိုတဲ့ကောင်ကို page တက address bar မှာရိုက်ထည့်ခဲ့ဒီ post ဆိုတဲ့ကောင်ဘယ်လိုလဲဆိုတော့ post ကိုရိုက်ထည့်ခဲ့ဟောတော့အော်ဒီတော့တဲ့ post ဆိုရိုက်ထည့်ဘာမှမလုပ်ထားလိမ့်မယ်နော်ရိုက်ထည့်ခဲ့ကျွန်တော်ဘာကိုခေါ်ပါလဲ controller တစ်ခုကိုခေါ်မယ်ဘယ် controller လဲကျွန်တော်ဒီဆောက်ခဲ့တဲ့ post controller ကိုခေါ်မယ် c1 တရားကို alia controller ကိုဟုတ်ပြီ post controller တော့ဟုတ်ပြီဒီမှာ method တွေအများကြီးရှိတယ်ဘယ် method ကိုခေါ်ကြတာလဲ index ကိုခေါ်မယ်ပေါ့အဲ့ဒါဆို index ကိုခေါ်မယ်ဆိုရင်ကျွန်တော်က @index index လို့ဒါဆိုရင်ကျွန်တော်က post controller index method ကိုရောက်လိမ့်မယ်အဲ့တော့ index method ထဲမှာကျွန်တော် return ဆိုပြီးတော့ I am index method of post cordia ကိုအဲ့ဒါရ controller ဆိုပြီးတော့စလုံးပေါင်းမှမှမှကျွန်တော်ရေးချပါလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်ကနေပြီးတော့အလုပ်ဖြစ်တာ client ကြည့်ကြည့်ဟုတ်ပြီနော် UI address bar မှာ query string နေနဲ့ post ကိုတက်ခဲ့ဆိုရင် post controller class ရဲ့ index method ကိုခေါ်ယူမယ်အဲ့ဒါ index method ကသူ့ကိုခေါ်ခိုင်းရတာ ਨੇ I am index method of post controller ဆိုစာတာကို return ပေးလိမ့်မယ်လက်တွေ့ကျွန်တော်တစ်ချက် under ခေါက်ချအောင်ဒါဆိုရင်I am an index method of post controller လို့ပြန်လာတွေ့ရတယ်မယ်ရှယ်အောင်မြင်သွားပါပြီကျွန်တော်ကဒါ post controller ကိုခေါ်ရနေတော့တခြားတက်မှုတွေကိုခေါ်လို့မရဘူးလားရတော့ကျွန်တော်တို့မှဖြတ်ချ control z ဒီမှာကျွန်တော်တစ်ချက်ဖြတ်ချလိုက်ဥပမာကျွန်တော်က create ကိုခေါ်မယ်ဆိုရင်ရရပါတယ် create ကိုခေါ်လို့ရတယ် create ကိုခေါ်မယ်ဆိုကျွန်တော်ကခေါ်ခဲ့ I am CIET create method of post post c1 dir ID c1 dir ID ရ controller လို့ပြောလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကcreate method ကိုခေါ်မယ်ဘယ်အချိန်ဒီမှာလဲ route ကဖော်ရစ်တွေမှာ post ရတဲ့အချိန်မှာ post controller class ရဲ့ postds post cdr အရင်က controller class ရဲ့မှာဘာမှတ်တယ်လဲ create ဆိုတဲ့ method ကိုခေါ်မှာအဲဒါကြောင့်လာပြီးတော့ဒီမှာ post ကိုချက်နေချလိုက်ရင် I am create method of post controller လို့ပြလိုက်မယ်ဒါဆိုရင်စိတ်ဝင်စားစရာကောင်းတာကျွန်တော်စကိုပိုင်း method ကိုတိဆောက်လို့မရဘူးလားအဲ့ဆိုရင်ကျွန်တော်ကိုယ်ပိုင် method တိဆောက်ခြင်းပဲ public fucdr function ko တော့ camera case နဲ့ရတော့ pi ကိုပါကိုပိုင်းသရမတ်တောက်ကျွန်တော်တိဆောက်လိုက်တယ်အဲ့ကိုပိုင်းသရမတ်တောက်ကိုခေါ်ခိုင်းရ return ဆိုပြီးတော့ I am ko pi ko by method of postds post con dir controller good incredible အဲ့ဆိုကျွန်တော်ဒီကနေတစ်ချက်သွားမယ်ဘယ် method ကိုခေါ်မှာလဲ post ဆိုတဲ့ query string ကိုရလာကျွန်တော်ကကို pi by ko by သရမတ်တောက်ကိုခေါ်လိုက်မယ်အဲ့ဆိုကျွန်တော်မှ add ခေါ်ချလိုက်တယ် post ကိုခေါ်တာ ਨੇ
I'm a Kubai Mata or post controller, a general Kubai Mata, resorting a power disorder Mata or Kora to Yalimi. Aumimuave, successful. Somebody will not Kubia or hold them. Parameter and Lampurepo, and I'm not taking a Jamapian, I'm a teaching Anamaja Mishu, Miao and a Ono Chautoma Solo. Okay.